Nama bos kah, dengan mana ni aku, mula main mula dia yang mah tahun dah nala, main cuma lagi barai. Di sini kalau ulin seorang kah, bibu tera bang. Nama seluruh ni ni siapa yang kah, nama bos dengan jangan mah, demi roda lalu dok, kau jalan apa tera dengan bau kau. Pinjai ini jangan muncang, demi roda mian lalu dok, bawa ni aje pilih lalu, demi roda lalu dok, kau jalan dahulu biasa tera dengan kau jalan, papa ke bu barai. Eri dengan jangan nama bos dengan jangan kah, eri dah jauh ni, dulu dia dengan awak jauh dok, ada pihak mu bawa ngaya ni, tahun dah nala cuma kebi. เดี๋ยวนี้เราดูในเรื่องนอกการ์ดเดี๋ยวสิ่งแข็งแรงที่มามาบ้าเก็บบุลุ่มเนี่ยมาบุกลูกเวดเรื่องจานเนี่ยตาวงเอริดากะที่วิววิวเปียบเปียบมาเลยที่ตำรวจตาลูดอกกุดเลยที่เนี่ยลูดอกกุดเลยบอกไอ้ลูดอกกุดเลยก็ฟูรันคุมาเปียบเลยที่จันโอนังเงี้ยที่ไอ้เนี่ยจานนี่ลูตุลูตำรวจตาลูดอกเลยเวมิโรนี่อะไรลูดอกเลยมาบ้าเลยสุดเลยจะเอาหมูเปียบเลยสุดเลยข้องเส้นเต็มมิโรแต่เห็นจะพูดเท่าไรเลยไอ้เราจะเอาหมูจันโอนเดียวส
ရှိတော့ဒီတရင်ကတကယ်တမ်းရေးပြီးတော့ဟိုဘက်ကနေပြီးတော့ပို့တဲ့လွန်တန်းတရင်နောက်ကတော့အခုတရားစီရင်ထဲမှာမပါတော့ဘူးအဲ့ဒီတရင်ကိုရေးခဲ့တဲ့တန်လွင်မောင်မောင်ဟာအတန်ပိုင်ကနေတရင်ရေးပို့တယ်လို့အမှုစစ်ခံတုံးကပြောခဲ့ပေမဲ့တရားရုံးမှာအဲ့ဒီအတန်ပိုင်ကိုမတင်ပြခဲ့ပဲတရားလိုဖြစ်တဲ့မုံပြင်းနဲ့လွတ်တော်ကတမရတန်လွတ်တော်ကိုယ်စားလှယ်ဗိုလ်မှူးသိန်းစိုးရဲ့လိုအပ်ချက်တွေကိုဖုံးကွယ်ထားတာတွေ့ခဲ့ရတယ်လို့တရားခံစစ်တွေကပြောပါတယ်အတန်ဖန်ရတယ်လက်မှတ်ရေးထိုးပြီးတော့လက်ရင်းနဲ့ရေးပြီးပို့တယ်ပြောတယ်တရားရုံးမှာအဲ့ဒီအတန်ဖန်တင်ပြတာမရှိဘူးအဲတင်ပြတာမရှိဘဲနဲ့အဲ့ဒီအတန်ဖန်ကိုဒါတရားရုံးမှာလိုအပ်တဲ့ဟာမပြန်တင်ပြနိုင်ခဲ့နဲ့ဒီလိုပဲလိုအပ်ချက်တွေဖုံးက
ဒီနေ့ကတော့ဒီတရားဥပဒေပေါ်မှာအပေါ်ကနေလှုပ်ရှားတာပါတယ်။အဲ့ဒါရှင်ဒီနေ့ကိုတိုက်ပြဖို့ကြီးပါတယ်။နောက်တစ်ချက်ကတော့ဒီတရားဥပဒေပေါ်မှာအပေါ်ကနေလှုပ်ရှားတာပါတယ်။အဲ့ဒါရှင်ဒီနေ့ကိုတိုက်ပြဖို့ကြီးပါတယ်။နောက်တစ်ချက်ကတော့ဒီတရားဥပဒေပေါ်မှာအပေါ်ကနေလှုပ်ရှားတာပါတယ်။အဲ့ဒါရှင်ဒီနေ့ကိုတိုက်ပြဖို့ကြီးပါတယ်။နောက်တစ်ချက်ကတော့ဒီတရားဥပဒေပေါ်
နေပြီးတော့မှအုပ်ချုပ်ရေးပိုင်းဝင်ရောက်ဆက်ပတ်တာတိုက်ဖြတ်ဖို့လိုပါတယ်။ကျေးဇူးတင်ပါတယ်အားလုံး။ဟုတ်ပါကြ။ဒီနောက်တစ်ယောက်မီဒီယာလူလက်ခွင့်နဲ့ပတ်သက်ပြီးမြန်မာနိုင်ငံစာနယ်ဇင်းကောင်စီအဖွဲ့ဝင်ဦးတီယာစောကခုမြန်မာနိုင်ငံမှာတကယ်တဲ့မီဒီယာလူလက်ခွင့်ကအပြည့်အဝမရသေးဘူး။မီဒီယာလူလက်ခွင့်ပေးထားတယ်ဆိုတာအမှန်မဟုတ်ပါဘူးလို့ပြောပါတယ်။ဒါ့အပြင်မြန်မာနိုင်ငံဂျာနယ်လစ်ကွန်ရက်ရဲ့ဗိုလ်အလုံးမှုဆောင်တူကလည်းဗိုလ်မှုတွေကသတင်းတော့တွေကိုအသုံးချနေတာဟာမီဒီယာလောကကြီးတစ်ခုလုံးအတွက်ချင်းချောက်မှုကြီးဖြစ်လာပြီလို့ပြောပါတယ်။ဗိုလ်မှုတယောက်ကနေပြီးတော့အခုလိုမျိုးအလွတ်တန်းသတင်းတော့ကိုတက်တည်ယူပြီးတော့အီးမေးလ်ကိုလည်းတက်တည်ထားပြီးတော့ပေါ့နော်တက်တည်ယူရဆိုရင်ဒါဆိုရင်သတင်းဌာနတွေပို့သတိထားတဲ့နေပြီ။ဘာဖြစ်လို့လဲဆိုတော့သတင်းဌာနတွေမှာအန်တရာယ်ရှိနေပြီ။အလွတ်တန်းသတင်းတော့ဆိုပေမဲ့ဒီသူဟာအလွတ်တန်းသတင်းတော့အစ်စ်ဟုတ်ရဲ့လား။ဒါမှမဟုတ်သူဟာ informer ပုံစံမျိုးနဲ့ဝင်လာတာလားသတင်းအလို့သတင်းတောက်ဆိုတာကတော့လူတိုင်းလို့လို့ဖြစ်နိုင်တယ်လူတိုင်းလည်းလို့လို့ရတယ်လေသတင်းတောက်အစ်စ်လို့ဖို့ကြတော့ခဲရင်တယ်အဲ့တော့ဒီဟာကလေအရန်မီဒီယာလောကအတွက်ချိန်ချောက်မှုတစ်ခုဖြစ်လာတယ်ဒီလိုဗိုလ်မှူးသိန်းစောဟာရေးသားသူအလို့တန်းသတင်းတောက်ကိုတရားစွဲဆိုခြင်းမပြုခဲ့ပဲသူ့ရဲ့တက်တဲ့အဖြစ်အသုံးပြုခဲ့ပြီးသတင်းပေါ်ပြမှုနဲ့ပတ်သက်တဲ့အတွက်ကြောင့် editor ချုပ်နဲ့ဒုတိယသတင်းတောက်ချုပ်တို့ကိုတရားစွဲဆိုခဲ့တာပါပြီးခဲ့တဲ့ဖေဖော်ဝါရီလကထုတ်ပြန်ခဲ့တဲ့ကုလသမဂ္ဂအစည်းအဝေးခန်းစာတစ်ဆောင်မှာလည်းမြန်မာနိုင်ငံမှာအကျဉ်းချနေတဲ့စာနယ်ဇင်းသမား10ဦးခန့်ရှိနေပြီလို့ဖော်ပြထားပါတယ်။ကျွန်တော်ကလင်းဆက်အောင်ပါ